ေကြီးရေရှင်နာမြေပြိုရာဆတဲ့ဖြစ်ရပ်တွေမှာလေယံဆိုင်ပြိုးမြေတွေပါဝင်သွားတာကြောင့်ချင်းတောင်ဒေသမှာသီးနှံအထွက်နှုံလျှော့ကျလာပြီးအခြေခံစားတောက်ကုန်စည်းနှုန်းတွေဈေးမြင့်တက်နေပါတယ်ချင်းပြည်နယ်နဲ့ချင်းတောင်ကြီးဒေသတို့မှာတဘာဝဘေးတင့်ခဲ့တာကြောင့်စိုက်ခင်းတွေတောင်ယာတွေပျက်စီးခဲ့တာလမ်းပန်းဆက်သွယ်ရေးတွေပြတ်တောက်တာတွေကြောင့်တယ်ပို့စရိတ်တွေပုံမူကုန်ကြတယ်လို့ဆိုပါတယ်။ကလေးမျိုးတီးနှံစည်းကွက်မှာကျက်သွင်းနေတဲ့ဒိဋ္ဌါကို7,000၊ခရမ်းကြီးတဲ့ဒိဋ္ဌါကို7,000၊အလူဒိဋ္ဌါကို7,000၊ရွှေပဲတဲ့ဒိဋ္ဌါကို4,000ကျပ်၊ခေါ်ခါးစီဒိဋ္ဌါကို600ကျပ်၊ဂေါ်ဘီတော့ဒိဋ္ဌါကို1,200ကျပ်၊ဘူဇာဘဲဒိဋ္ဌါကို2,000ကျပ်၊ပန်းကော့ဘီဒိဋ္ဌါကို2,400ကျပ်၊ကျက်သားဒိဋ္ဌါကို9,000ကျပ်ခန့်ရှိတယ်လို့ဆိုပါတယ်။လက်ရှိမှာဖြစ်ပေါ်နေတဲ့ကုန်စည်နှုန်းနဲ့ပတ်သက်ပြီး11 Media Group ရဲ့ဒေတာခန့်သတင်းထောက်ကိုအောင်သူထွန်းကအခုလိုပြောပါတယ်။တောင်မှာကျွန်တော်မြေပြိုမြို့မှုကတော့ပြီးတဲ့ကျွန်တော်တို့ဒီဟိုမိုးပြန်ရွာလိုက်တဲ့ခါကျတော့ကျွန်တော်တို့နန်းနေတက်တောက်မှုတော့ရှိတယ်။ဒါပေမဲ့ဟိုရွာတွေလူတွေအိမ်တွေဖြစ်ရဆိုတော့ကျွန်တော်တို့မကြောက်ဘူး။အခုနန်းနေရတော့တော်တော်များများပြန်ပြတ်တောက်နေတယ်။ပြည့်ကျတော့နောက်ဆက်ရှိတာဟိုတောင်ပေါ်ဒေတာဖြစ်တဲ့အတွက်ဒီဟိုမိုးပြန်ရွာလိုက်တဲ့ခါကျတော့အဲ့ဒီကြီးကပြန်ပြန်ဖြည့်ပြီးတော့ပြိုတယ်ဒီတစ်ခါရဟိုလူနေတဲ့နေရာတွေမှာတော့ထိရလို့ကျွန်တော်မကြောက်ဘူးအဲ့ရနဲ့ဆက်ဆက်တဲ့ခါလမ်းနေပြတ်တော့တယ်ပြတ်တော့မြေကြီးပြတဲ့ခါကျတော့ကျွန်တော်တို့ဒီကလေးလွင်ပြင်နဲ့ကျွန်တော်တို့ဒီဟိုချင်းတွင်ကြီးအချက်ပိုင်းဒေသတွေတော်တော်များများကကျွန်တော်တို့ဒီချင်းပြည်နယ်ကလာတဲ့ကျွန်တော်အသီးအနှံတွေကိုဒီကအားထားပြီးမှစားတော့ကျွန်တော်ဒီဟိုချင်းပြည်နယ်မှာဆိုရင်ကျွန်တော်တီးနေတယ်အလန်းနေပေါ့နော်အဲ့နည်းနည်းမှရှိတဲ့ကျွန်တော်တို့တောင်ရာကနေပြမှာအစိုးရကတောင်းရအောင်လည်းမတိုက်ခင်းနဲ့ကျွန်တော်ဥယျာဉ်ခြံကြီးပုံစံမျိုးနဲ့သူတို့ကဥမာကျွန်တော်ခေါ်ရခါးပြီးလို့ပန်းပေါ်ပြီးလို့အဲ့လိုစဖို့ကြောင့်မျိုးကြောင့်တော့စီးနိုင်နေတော့များများအားကျွန်တော်ချင်းပြင်းလာတယ်ဟိုတနေ့ရဆိုရင်ကျွန်တော်လမ်းကဟိုလာ3ရက်4ရက်လောက်ကျွန်တော်တောင်ပေါ်နဲ့ကလေးချင်းနဲ့ဆက်သွယ်ပြတ်သွားတဲ့အတွက်ကျွန်တော်အတီးနိုင်နေပါပြီဆိုရင်တော်တော်များများစီးတက်သွားတာရှိတယ်ခုအဲ့ဟိုမြေအရင်တခါတော့မြေပြိုတာရောအခုမြေပြိုတာရောမှာကျွန်တော်တို့ဒီအတီးနိုင်နေစိုက်တဲ့စိုက်ချင်းတွေပေါ့နော်တောင်ဟာစိုက်ချင်းတွေတော့များများသူတို့ပါသွားတဲ့ဟာတွေရှိတယ်တချို့ဟာတွေကသူ့စိုက်ချင်းတွေကဟိုမြေပြိုတဲ့ဆဲပါသွားတာတချို့စိုက်ချင်းတွေကကျွန်တော်တို့မြေပြိုတဲ့ဆဲတော့မပါဘူးဘို့ဒီမဲ့ဟိုသူတို့တောင်ယာတွေကိုတွားနိုင်တယ်တွားတဲ့လမ်းတွေကပြည့်စုံသွားတဲ့ခါကျတော့သူမတွားတော့ဘူးအဲ့လိုအတွက်ကြောင့်မို့ကျွန်တော်ဒီနေ့မှဆိုရင်ကျွန်တော်တို့စားတောက်ကုန်တွေတော်တော်များများဟိုဈေးတက်တာကိုကြုံရတယ်အရင်တော့ဆိုရင်ဥမာဒီလိုဟိုပွင့်လင်းယာတွေဆိုရင်ကျွန်တော်တို့စက်တော်ဆိုရင်ကျွန်တော်တို့ဒီလိုပေါ်ယူပေါ်ရဆိုရင်ဈေးကြဆိုတော့2,000လောက်ပဲရှိတဲ့အချိန်ကြီးအဲ200လောက်ပဲတပိတ္တာကို200လောက်ပဲရှိရခြင်းအခုလက်ရှိမှာဆိုရင်ကျွန်တော်တပိတ္တာ2,000လောက်ထိကိုကျွန်တော်ပေးရတယ်ရှိရတယ်။ဒါနဲ့ဒီအတင်းညာနေတဲ့အားရရအကုန်လုံးပြည်နေအောင်ပေးရတယ်။နောက်ထပ်ရှိတာကကျွန်တော်တို့ဒီဘက်ဟိုဘက်ဟိုကလေးဝနယ်ဘက်မှာကျွန်တော်တို့ဟိုလူဒီအလောင်းနေရတော့သူတို့ဆက်ရှာနေကြတော့မယ်။အဲ6လောင်းတွေ့ပြီးရဲ့နောက်ပိုင်းမှာသူတို့ဘာမှတော့ဆက်မတွေ့ဘူးလို့ပြောတယ်။ဟုတ်ကျွန်တော်တို့အခုနောက်ဆုံးပြရတဲ့နေရာဆိုရင်ကျွန်တော်တို့အခုလူနေတဲ့ဒီကြီးဝါတွေပေါ့နော်ကြီးရွာတွေတို့ဒီလူနေတဲ့နေရာတွေနဲ့နီးတဲ့နေရာတွေတော့မဟုတ်ဘူးကျွန်တော်တို့ကျင်းစံနယ်ထဲမှာဆိုရင်ကျွန်တော်ကလေးတို့ကလေးမျိုးဘက်ကနေကျွန်တော်တက်ရတယ်တက်ရတဲ့ခါကျတော့ကျွန်တော်တို့အဲ့ကလေးမျိုးဘက်ကနေကျွန်တော်တို့တက်တော်ဝန်ထမ်းတွေပါတယ်တွားတယ်အဲ့မှာတက်တော်ဝန်ထမ်းတယောက်သူလာတော့ကသူပြန်နေတာဒါတရနေ့လောက်ပဲရှိသေးတယ်အဲ့တော့ကဆိုရင်သူတို့ကအဲ့မှာသူတို့စခန်းချတဲ့နေရာတွေဆိုရင်အရင်တော့ကဆိုရင်သူတို့ဘယ်လိုခေါ်မလဲအဲ့နေရာတွေအကုန်လုံးကမြေပြိုသွားမြေပြိုသွားဟိုတနေ့တော့ဆိုမိုးတွေတအားသေးတဲ့ကြားသူပြန်လာပြန်လာတဲ့ခါကျတော့ကောင်းကြချောင်းနေလဲကြတယ်တဲ့ပြည့်ကြညာတိုင်းညာတိုင်းနဲ့သူတို့ကောက်ချောက်မြေပြိုးနေတာတဲ့အဲ့လိုမြေပြိုးတဲ့အတန်သူတို့ဘလောက်ထိကြားရလဲဆိုရင်တဲ့ဟိုကျွန်တော်တို့ခဲလုံးနေကျွန်တော်တို့ဟိုစီပါကားတွေနဲ့မြေကားကြီးတွေလှန်ပြီးမှချလိုက်တော့ဝုန်းဝုန်းတဲ့အဲ့အရာတွေကိုညာတိုင်းကြားရတယ်လို့ပြောတယ်ဒါပေမဲ့တခုရှိတာကဒီဟာတွေကဟိုလူနေတဲ့ကြီးပါတို့ဘာလို့လဲအနည်းငယ်အဆက်အသွယ်အလံဝေးတဲ့နေရာတွေဖြစ်တယ်ကြာအဲ့အရာတွေကိုကျွန်တော်တို့ကြည့်ရခြင်းအပြင်ဒီတောင်ပေါ်မှာတော့မိုးရတယ်ဆိုတော့ပြန်ဆက်ပြမှာပြုံးနေအောင်ပဲလို့ကျွန်တော်ပြောရမယ်ဗျာအခုလောလောဆယ်ရောနေ့လယ်ပိုင်းလောက်ကနေစပြီးတော့မှတော်နေနေတော့ဒီကမှာမိုးတိတ်သွားတဲ့အနေထားရှိတယ်ဗျာအခြေခံစားတောက်ကုန်တွေဈေးတက်နေတဲ့အပြင်မြေပြိုမှုတွေလည်းဖြစ်ပေါ်နေပြီးပြီးခဲ့တဲ့အော်တိုဘာလ10ရက်နေ့ညပိုင်းကချောင်းရီကျဆင်းမှုမှာလူ14ဦးမျောပသွားခဲ့ပြီးလူ6ဦးရဲ့အလောင်းတွေကိုသာပြန်လည်တွေ့ရှိခဲ့ပြီးကြံရှိနေတဲ့သူတွေကိုဆက်လက်ရှာဖွေနေဆဲဖြစ်ပါတယ်လက်ရှိမှာချင်းပြည်နယ်နဲ့ချင်းတောင်ဒေသတွေမှာမြေပြိုမှုတွေဆက်လက်ဖြစ်ပွားနေပြီးအဲ့ဒီဒေသတွေဟာဇူလိုင်လကုန်နဲ့ဩဂတ်လတုန်းကရေကြီးရေလျှံမှုတွေမြေပြိုမှုတွေစတဲ့သဘာဝဘေးအန္တရာယ်တွေကိုဆိုးရွားစွာကြုံတွေ့ခဲ့ရတဲ့ဒေသတွေလည်းဖြစ်ပါတယ်